င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ August 10ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေတင်မှာတော့ချင်းပြည်တောင်ပိုင်းပလောဝမှာမိုးရွာသွန်းမှုတွေကြောင့်ဗောရာဆောင်အပါဝင်အိမ်ဆက်ငါးလုံးပျက်စီးခဲ့ရပါတယ်။ဒီရက်ပိုင်းမှာဖြစ်ခဲ့တဲ့စခန်းသိမ်းတိုက်ပွဲတွေကြောင့်ဖကန့်မြို့နယ်ကဒေသခံ 1,900 ကျော်ဟာနီးစပ်ရာခုံကြီးကျောင်းတွေမှာထွက်ပြေးတိမ်းရှောင်နေရပါတယ်။သတင်းလွှာတွေတင်မှာတော့ကယားဂရီနီပြည်နယ်လွိုက်ကော်မှာစစ်ကောင်စီတပ်ကဘာလို့စစ်ဆေးမှုတွေတင်းကျပ်လာခဲ့တာလဲ။ပိုးပြည်သူစစ်အဖွဲ့ရဲ့အခွန်ကောက်ခံနေတဲ့အကြောင်းသတင်းပေးပို့ချက်နဲ့မူပြည်နယ်အတွင်းလက်စစ်မီးပြတ်တမှုတွေကဘလို့အကျိုးဆက်တွေဖြစ်စေတယ်လဲဆိုတာတွေကိုစူးစီးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ချင်းမြင့်တောင်ပိုင်းပလဲဝါမြို့နယ်မှာမိုးအဆက်မပြတ်ရွာတွင်တဲ့အတွက်မြေကြီးကြီးမြေပြိုမှုတွေကြောင့်ပလဲဝါမြို့ပေါ်ကပေါ်တာကျောင်းဆောင်အပါဝင်လူနေအိမ်အဆောက်အဦ15လုံးထပ်မံပျက်စီးခဲ့တယ်လို့ပလဲဝါခရီးရန်လူမှုကေဆယ်ရေးနယ်ပြန်လည်ထူထောင်ရေးကော်မတီ PCSRRC ကပြောပါတယ်ပလဲဝါမြို့မှာပြီးခဲ့တဲ့ဇူလိုင်လ29ရက်နေ့ကစပြီးဩဂုတ်လ9ရက်နေ့လောက်အထိတပတ်ကျော်ကြာမိုးတဲထန်စွာရွာသွန်းခဲ့လို့နေအိမ်ပြိုကျမှုတွေမိထိန်နိုင်ရန်ပြိုကျမှုတွေနဲ့လူနေအိမ်ရေမြုပ်တာတွေဖြစ်ခဲ့တယ်လို့ PCSRRC ကဩဂုတ်လ9ရက်နေ့ကထုတ်ပြန်ပါတယ်ဒီတိုက်စားမှုကာကွယ်နိုင်ရေးဆောက်လုပ်ထားတဲ့မြေထိန်နိုင်ရန်ခြံစည်းရိုးပြိုကျမှုအပါဝင်မိုးရွာသွန်းမှုတွေကြောင့်မြေပြိုပြိလို့ပြင်ထောင်အိမ်တွေဝါးအိမ်တွေပျက်စီးမှုကာလတန်ဖိုးကျပ်သိမ်းပေါင်း800ကျော်ခန့်ရှိမယ်လို့ဆိုပါတယ်တပတ်ကျော်ကြာမိုးရွာသွန်းမှုကြောင့်ကလတာမြေရေပေ40ကျော်ခန့်မြင့်တက်လာခဲ့တာပါမိုးများပြီးမြေပြိုမှုတွေနဲ့ကလတာမြေရေကြီးမှုတွေကြောင့်ပျက်စီးသွားတဲ့နေအိမ်တွေနဲ့အတူမြေထိန်နိုင်ရန်တွေပြန်လည်ပြုတ်ပြင်ထိန်းသိမ်းနိုင်ဖို့အတွက်ကူညီထောက်ပံ့ပေးကြဖို့လဲပလဲဝါခရီးရန်လူမှုကေဆယ်ရေးနဲ့ပြန်လည်ထူထောင်ရေးကော်မတီကတောင်းဆိုထားပါတယ်။ကချင်ပြည်ဖကန့်မြို့နယ်ကတိုင်းတောင်စစ်ကောင်စီရဲ့စခန်းကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်တိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်နတ်မော်နဲ့မော်ကလင်းဒေသခံ 1,900 ကျော်ဟာနီးစပ်ရာဘုံကြီးကျောင်းတွေမှာထွက်ပြေးတိမ်းရှောင်နေကြပါတယ်။စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေရဲ့စီရင်တွေအရာတော့နတ်မော်ရွာ၊မော်ကလင်းရွာ၂ရွာကအိမ်ထောင်စု380စုရှိပြီးအမျိုးသား1,800ယောက်နဲ့အမျိုးသမီး942ယောက်ဟာမော်ရှန်ရွာဖုံးတော်ကြီးကျောင်းမှာခိုးလုံနေကြပါတယ်။စစ်ဘေးရှောင်တွေဟာဩဂတ်စ်လ9ရက်နေ့ကစပြီးတော့ပြေးလာတာဖြစ်ပြီးဩဂတ်စ်လ10ရက်နေ့မှာတရွာလုံးနှီးပါတိမ်းရှောင်ခဲ့ကြပါတယ်။ဩဂတ်စ်လ9ရက်နေ့မနက်ပိုင်းမှာစစ်ကောင်စီရဲ့ကတိုင်းတောင်စခန်းကို KIA နဲ့ PDF တပ်တွေကသိမ်းပိုက်ပြီးတဲ့နောက်ဩဂတ်စ်လ10ရက်နေ့မှာစစ်တပ်ကစခန်းပြန်ရဖို့တိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့ဆိုကြပါတယ်။ကတိုင်းတောင်တိုက်ပွဲမှာစစ်ကောင်စီတပ်ကအရာရှိတယောက်နဲ့သူမိသားစုတွေဖမ်းဆီးခံခဲ့ရပြီးတပ်သား9ယောက်တိုက်ဆုံးခဲ့တယ်လို့ဆိုပါတယ်။ကချင်ပြည်နယ်မွန်းညင်းမြို့စုပေါင်းရုံးရှိမွန်းညင်းပန်းချံကနေစစ်ကောင်စီတပ်ကထန်းတပင်ကျေးရွာဘက်ကိုလက်နက်ကြီးတွေနဲ့ဒီမနက်10နာရီ22မိနစ်ကနေစတင်ပစ်ခတ်ခဲ့တယ်လို့မွန်းညင်းမြို့ဒေသခံတွေပြောပြချက်အရသိရပါတယ်စစ်ကောင်စီတပ်ကလက်နက်ကြီးအချက်ပေါင်း15ချက်ထက်မနည်းထန်းတပင်ကျေးရွာတွေဘက်ကိုတစ်ဖက်သက်လမ်းပစ်ခဲ့တာဖြစ်ပြီးနိုင်ရဝခန့်အကြမှာရက်နာသွားခဲ့တာဖြစ်ပါတယ်စစ်ကောင်စီဘက်ကလည်းနဲ့ကြီးတွေနဲ့တစ်ဖက်သက်ပြစ်ခတ်ခဲ့တာဟာတော်လန်ရေးရင်အစုတွေကထန်းတပင်ကြီးရတွေပဲရောက်ရှိတာကိုသတင်းရထားတာကြောင့်လို့မွန်ညင်းမြို့ခံတို့ကပြောပါတယ်ပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့မှာမွန်ညင်း KPDF တပ်ဖွဲ့ကမွန်ညင်းမြို့ရှောင်လမ်းမပေါ်စီရီပြာဒီရုတ်တံတစ်ခုဖြန့်ချီပြီးတဲ့နောက်စစ်ကောင်စီတပ်ကလည်းနဲ့ကြီးတွေနဲ့မွန်ညင်းမြို့အရှိတ်ကိုပြစ်ခတ်မှုတွေပြုလုပ်ခဲ့တာလို့သိရပါတယ်ရှမ်းပြည်လဲချားမြို့နယ်မှာစစ်ကောင်စီတပ်ကစစ်အင်အားဇက်တိုက်တိုးချဲ့နေတဲ့အပြင်ပြည်သူစစ်တပ်ဖွဲ့တစ်ဖွဲ့ကိုတပ်သားအင်အား100ပါဝင်ပေးဖို့လဲတောင်းယူနေတယ်လို့ဆိုကြပါတယ်စစ်ကောင်စီတပ်နဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA တို့တိုက်ပွဲဖြစ်ပွားပြီးနောက်ပိုင်းလဲချားမြို့နယ်မှာအခုလိုမျိုးစစ်အင်အားဖြစ်တင်းနေတာပါလဲချားမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ဘက်ကနေလက်ရှိပါဝင်လာတဲ့ပြည်သူစစ်တပ်ဖွဲ့ကတော့ပို့အမျိုးသားအဖွဲ့ PNO အပါဝင် S3 လုံး
งมหาจารีตุเสะมาจำปีตุเสะเพื่อนเนนายังปีตุเสะเพื่อนรีพี่ปารีในช่วงยุ่งเนี่ยเด้อออกัสลาชาวเนียสาบีเอสเอสบีบีเอสเอสเอเนี่ยสกังสีจะดูจะได้เพื่อนเปลี่ยนทางเขียสกังสีประกาศจะส่งยาเก็บปารีและชิมาเลนนับพัดจะเพื่อนจะเสียเจมานีบีได้เพื่อนรีเปลี่ยนพี่มากรอที่ได้คันวิกาสุยนิจาปารีน่าเสียงแก่ละก็รอ BNI Radio เย่นิสิตท่านสิสิมาพิจารณ์ที่สิสิงรอนิสิมีมาสนองเจียงยักคนนายสังอาเมนิกันเองคนนายคุยที่สังอาเมนิจะทุเรียนตัวมาพิจารณ์คุณสับปีเดือนลอยกูเต้นสับปีตัวมาบ้างก็ยังเรียนปีเนี่ยลอยก็มีอัตวิมาปีเกิดจุลัยลาสับโรสกังสีประกาศเสียสิบโมเต้นจะลาดลูแต่หน้าพับโรชาวละมูริกูบ้าพิลูนี่เดลูดีด้ากันวิ่งพิบารีอันที่สิบกันนาราวดีทามงาโมลิมยากาเตรียมไปปุ๊บทับารีลอยก็ดีด้าแข่งจะเอาการอเราโชยเต้นจะมูเนปเตปีกันนาราวดีทามกูคุลูพิบยาบารีเขาปุ๊บก็เต้นจะลาบเนาะจริงว่าส่วนเอดีอามารุเลเทตัวเองเลเลเทมาสุดตาเรนชิวนะคุณส่วนเนี่ยระกาพี่อันทาเลยเลเทมาเรกาซาลันดีมาเรากูมตีนายเนี่ยมาเลตุลูกงชูบิชิลาโวนะซีซีลาลาปูมยาลาโวนสกังสีเอสซีเอเกรีมาเลลูเอ็นอาปูมยาลาบีมาเตกันวุลโลตุลูเชียตันนัดด้วยพ่อบีชาวลาลาเรชิเดโลเดต้าแคนวิสิกาเนตียาบาร์เองดีนี่เราเตรียมเงินเงินแต่ละกันแล้วถึงมาเตรียมที่นี่กันแล้วที่จะตู้เป็นรูขอรบขอขัดแล้วตัวดีแล้วค่ะจะเราคิดแต่หน้าดีเล็กที่เองตัวหน้าก็มีเล็กที่ที่ก็จะต้องรู้เท่าไหร่ที่ว่าเด็กที่ว่ามีที่ว่าสกังสิกาอันยูดาริโกปูมูสิสิราพีบีฟงไซเกตูบ่าวกาเนกาปูมาชิเดกูพิสิทโทริโกเล่พาวบีสิสินีเรลูดีตาแคนวิกาเปียวบาร์เรเอริโลสิสิปูมูเจนจาลาเรคาดีตาแคนวินีเน่สิลูชมูมิชิโรเรเบียเปียนตัวบูจาวลานิจายาเรลูดีตาแคนมิวตมิจูกาคูลูเปียวบาร์เรตุยมัวร์ปูชิบ่าวเบย์ตัวมันลูชงเราเลยเซนลูชงเราเบย์ตัวพงเล่นอยู่ตัวเย่เราตัวเพื่อนตามมาสุดเลยตัวรู้ชีพเพื่อนตามมาสุดเลยตัวรู้ชีพแต่หนังสือเราเบ็ดตีมันเท่าเราไอ้มาเป็นมีเราวันนี้มันเลยกรีนีปีเนี่ยมามีเนี่ยคนมีชีเรียนเนี่ยลายก็มีปกติสกังสิกาเชิงชกท่านายบีเม่และชิมาเล่มีพี่เป็นมาได้ป่วยรวยพี่ป้านี่ว่าเลยสกังสิอาณาได้พี่น้าไปกรีนีปีมานัทเอาหนังสือตัวคนนี้เนี่ยสาไปกาสาบีนับเพศยี่ปมูพี่เชลาบีเรน่าอสิสิริกาเลปิเคเรนีริเทปูเต้นจันลาราพิบาร์เองฉันปีตองจิมยูเนปงอินเตต้ามาในไทยเนปิดูเรสิกันเนปูปิดูเซปีเอ็นโอจักรชื่อนั้นจะตารีอัตวะยิ่งขัดท้าวปัญจีสุปิจ้องขันนิบาร์เองไอ้ลุงยูยิ่งขัดท้าวปัญจีริจ้องขันลาราเจ้าจะชุ่มจันไหนเนตุริเลปีผู้แค่แค่เพียงในจับบาร์เองปงอินเตต้ากับปิดูเรบลูแค่แค่ชื่อในจ้าเลยยิ่งขัดท้าวปัญจีจวบปีเอ็นโอกับปนจิงก้าวขันปีบีเลสุรากุโรฉันแต่หนอจันไว้หนอตาใส่หันลิงอัตเซตท้าบาร์เองရှမ်းပြည်တောင်ကြီးမြို့နယ်ပုံအင်းတေတာမှာနေထိုင်တဲ့ပြည်သူတွေကိုပိုးပြည်သူစစ်ပြောင်းတပ်ကရှေ့တန်းရောက်တပ်သားများအထွတ်ရက်ခါထောက်ပံ့ကျေးဆိုပြီးတင်ကိုကြက်ငွေ4000နဲ့ဆနပီထည့်ပေးဖို့ရွာတကြီးကနေတဆင့်တောင်းခံနေတယ်လို့တင်ရရှိပါတယ်။ပြီးခဲ့တဲ့အောက်တိုဘာ10ရက်နေ့ကစပြီးပုံအင်းတေတာမှာနေထိုင်တဲ့ပြည်သူတွေကိုရှေ့တန်းရောက်တပ်သားများအထွတ်ရက်ခါထောက်ပံ့ကျေးဆိုပြီးရွာတကြီးကနေတဆင့်စတင်တောင်းခံခဲ့တာဖြစ်ပါတယ်။လက်ရှိကုန်စည်နှုန်းတွေဟာအဆက်မတန်မြင့်တက်နေတဲ့အတွက်ကြောင့်လျာလုံငါကိုကောင်းမှုစွာမလုံးနိုင်တဲ့အချိန်မှာပြန်အသက်ဖက်ကခေါင်းစစ်အမျိုးမျိုးငွေကြေးလာရောက်ကွက်ယူမှုအပေါ်အခက်ခဲရှိနေတယ်လို့ပုံအင်းတပ်သူတို့ကခုလိုပြောဆိုလိုက်ပါတယ်။အနေခံကိုလည်းအဲ့ဒါပေါ်ခိုင်းဆိုင်တယ်ဒီမှာမလေးလိုက်ဘာဥစုခံရမနေပန်နိုင်ဆိုင်ဆန်တွေဝယ်စားရတဲ့တူတွေအတွက်ကတော့အခက်ခဲရှိတာပေါ့။အခုထဲဖို့ပြောလာတော့ညီးနေကြတယ်လေ။လက်မလုံးနိုင်တော့တချို့ကထမ်းရောက်နေတဲ့ဓာသမီးကိုပဲအားကိုးရတယ်ဓာရမီတွေပို့လာပေးတဲ့ပတ်စံနဲ့စံတွေဝယ်စုထားရတယ်။တချို့လဲစံကိုဘူးနဲ့ဝယ်စားနေတဲ့တူလဲရှိတယ်။သူတို့လဲမတက်နိုင်ဘူးထည့်ပေးရတာပေါ့။အစ်တီရက်ခါထပန်းရဲ့အတွက်အောက်ကလကိုရက်မှာနောက်ဆုံးထားပြီးရွာလိုက်ရွာတကြီးကနေတစေကြအုပ်စုကရွာတကြီးထံကိုပေးဖို့ငင်ကြားခဲ့တယ်လို့၎င်းဆက်လက်ပြောဆိုထားပါဗျ။ရခင်ကပုံအင်းတေတာမှာပိုးပီတဆွေပြန်အတဖွဲ့အတွက်ရက်ခါထပန်းရဲ့အတွက်ဆိုပြီးထည့်ပေးရတာဟာမရှိတဲ့လောက်နေပါခဲ့တယ်ဆိုပေမဲ့လည်းစစ်တပ်အနာသိမ်းပြီးနောက်ပိုင်း
ปูปิตุสิเปียนอุตัพเพกะยิกาทับปันปิโพมจาคณะต้องขลานีเดลุปงอินตับตุตุอุกะทะลองเปียวบาเลยအရင်ကတော့ဒီလိုထဲရတယ်ဆိုတာမရှိဘူးအခုနောက်ပိုင်းမှာဆန်ထဲဖို့ပဆန်ထဲဖို့ပြောလာတာအရင်နှစ်နဲ့တင်းနှစ်နဲ့ဆိုနှစ်ကြိမ်ရှိပြီသူတို့ကိုထဲပေးရတာစစ်တအနာတိတ်ပြီးနောက်ပိုင်းရှမ်းကီနီကပြည်နယ်ဆက်ဒေသတစ်ခြားမှာဖြစ်ပွားနေတဲ့စစ်ကောင်စီနဲ့ပြည်သူ့ကာကွယ် PDF ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲမှာပိုးပြည်သူစစ်ပြောင်းကစစ်ကောင်စီနဲ့ပူးပေါင်းပြီးတိုက်ခိုက်နေတယ်လို့သိရှိရပါတယ်တိုက်ပွဲအတွင်းနှစ်ဖက်တပ်ဖွဲ့ထိခိုက်တည်ဆုံးမှုရှိလာတဲ့အတွက်ပိုးပြည်သူစစ်ပြောင်းတပ်ဖွဲ့ဟာ၎င်းထင်းချုံနေမီတေတာဖြစ်တဲ့စီဆိုင်မျိုးနဲ့ပီလောင်မျိုးနဲ့အတွင်းကတေတာခံတွေကိုကြည်စံဖို့ရိခါထပ်ပရဲ့အတွက်ဆိုပြီးမကြာခဏတောင်းခံနေလက်ရှိတယ်လို့သိရှိရပါတယ်ပြီးခဲ့တဲ့2020မေလ23ရက်စပြီးစီဆိုင်မျိုးနဲ့အတွင်းနေထိုင်တဲ့ပြည်သူတွေကိုပြန်အုပ်တပ်ဖက်ကအစည်းအဝေးခေါ်ယူပြီးတင်းကိုကျငွေ3000နဲ့စန်တပီထည့်ပေးဖို့ဂျေးရွာတစ်ခုကိုအမျိုးသားလူငယ်အယောက်20ပေးဖို့စတင်ညွှန်ကြားခဲ့တာဖြစ်ပါတယ်မုံပြင်းနယ်အတွင်းမှာနွေရာသီကာလထက်လက်ရှိမိုးရင်းကာလအတွင်းလျှစ်စစ်မီဆိုးရွားစွာပြတ်တောက်မှုနဲ့ကြုံနေရတယ်လို့ SME လုပ်ငန်းရှင်တွေနဲ့ဒေသခံတွေကတန်လွင်တိုင်းကိုပြောကြပါတယ်ဒီလိုမီးပြတ်တောက်မှုကြောင့်ဘလို့အခက်အခဲတွေကြုံနေကြရတယ်လဲဆိုတာကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကစူးစီးတင်ဆက်ထားပါတယ်နွေရာသီကာလတုန်းကစစ်ကောင်စီလက်အောက်ခံလျှစ်စစ်တပ်ဖြန့်ဖြူးရေးလုပ်ငန်းကနေတရက်ကိုလျှစ်စစ်မီ၈နာရီလောက်ဖြန့်ဝေပေးခဲ့တာပါခုကာလမှာတော့လျှက်စစ်မီဆိုးဆိုးဝါးဝါထမှန်ပြတ်တောက်လာပြီးတရက်လင်းအချိန်၄နာရီလောက်သာလျှက်စစ်မီရရှိတော့တဲ့အတွက်လူမှုဘဝအခက်အခဲကိုထမှန်ကြုံတွေ့လာရပါတယ်ဒေသခံတို့ကတော့လျှက်စစ်မီပုံမပြတ်တောက်လာတာကြောင့်ချက်ပြုတ်ရေးအတွက်မီးသွေးနဲ့ gas တွေကိုအဓိကအသုံးပြုနေရတဲ့အတွက်ကုန်ကျစရိတ်ကြီးမြင့်မှုအခက်အခဲကိုရင်ဆိုင်နေရတယ်လို့ပြောပါတယ်အခုဆိုလို့ရှိရင်တရက်ကို၄နိုင်၅နိုင်လောက်ပဲမီးလာတဲ့အချိန်ဒီမှာကြည့်အောင်ရုံးကန်ရနေပေါ့နော်လုဆောင်ရနေပေါ့အရင်တော့ကဆိုလို့ရှိရင်လျှက်စစ်မီးနဲ့ချက်လို့ရတယ်အလွယ်ကူတယ်ပေါ့နော်အာခလုတ်ဖွင့်လိုက်တာနဲ့မီးလာတယ်ဒါဆိုရင်မျိုးပြအနေထားမှာဆိုရင်ဒီလိုအနေထားမျိုးရှိရပေါ့အခုကျတော့အဲ့လိုမဟုတ်ဘူးအာမီးသွေးဝယ်ရတယ်ဆိုရင်အပိုကုန်ကျစရိတ်ပြီးထွက်လာတယ်ပြီး gas နဲ့ချက်ရတယ်ပေါ့နော်စသဖြင့်ဒီရင်တော့လည်းကူကူဖြစ်နေတဲ့ရနေတဲ့အရာကနေပြီးတော့ပုတ်ခက်ခဲတဲ့အနေထားမျိုးတွေကိုလည်းကြုံရတယ်ပေါ့လျှက်စစ်မီးဆိုးဝါးစွာပြတ်တောက်လာတဲ့အတွက်နေ့စဉ်လူမှုဘဝမှာချက်ပြုတ်စားတောက်ဖို့ပင်အခက်အခဲရှိလာသလိုလျှက်စစ်မီးကိုအသုံးပြုပြီးလဲပတ်နေရတဲ့လုပ်ငန်းတွေပါထိခိုက်မှုရှိလာတယ်လို့သိရပါတယ် SME လုပ်ငန်းရှင်တို့ကလည်းစက်မှုစုံတွေမှာတရက်လျင်လျှက်စစ်မီးအချိန်နှစ်နာရီလောက်သာရတော့တဲ့အတွက်လုပ်ငန်းတွေလဲပတ်ဖို့ပုံမခက်ခဲလာတယ်လို့တန်လွင်တိုင်းကပြောပါတယ်ကျွန်တော်တို့ဒီစက်မှုစုံမှာဆိုတော့မီးလာ24နာရီမှာဆိုရင်နှစ်နာရီလောက်ပဲလားအော်ပိုပြတ်တော့တာထက်ဆိုင်တချို့ရဲ့လေမှာလောက်လုံးလုံးမလားအညာဆိုရင်နွေရာစီဘာမှကျွန်တော်တို့မနဲ့ဆိုရင်ကိုဝက်ဆယ်လောက်ကနိုင်ညနေ9လောက်ထိကိုတနေကုန်လာပြီးသေးတယ်ပေါ့နော်အခုရှင်းလာတာပေါ့ဒီခုနလပိုင်းမှာတော့က10နာရီ2နာရီပုံမှန်တော့ပြီးတယ်ဒါပေမဲ့ဒီကျွန်တော်တို့ခု10လပိုင်းနဲ့အဝင်မှာဆိုရင်တော့ပိုဆိုးလာတယ်ပြီးကျင်တော့ပြီးတယ်မတူခါရကြနဲ့တနေကုန်ပြီးဘူးကျွန်တော်တို့မှာတချို့ဆက်ကြည့်ရဆိုရင်မီးလာမှာမောင်းလို့ရမဆက်တွေရှိတယ်အော်လို့ပြောရကြတော့ဒီနေ့ကျတော့ဆင်မပြေဘူးဟိုလုံငန်းတာနောက်နောက်နေရနောက်စီတက်စီရရလဲဟိုဒီကလည်းခု2500ကျော်ဒီပြင်လာပြီဆိုတော့ဟိုဒါကြီးဆင်မပြေဘူးပေါ့နော်စစ်ကောင်းဆောင်ဘိုးချုပ်မှုကြီးမင်းအောင်လှိုင်ကတော့ဖျက်စစ်တဲ့အားလိုအပ်ချက်ရှိနေတာဟာလုံခဲ့တဲ့ဆယ်စုနှစ်ခန့်ကအကောင့်ထဲပေါ်ခဲ့တဲ့ဖျက်စစ်တဲ့အားထုတ်လို့ရေးစီမံကိန်းကြီးတွေအကြောင်းမျိုးကြောင့်ရပ်တန့်ခဲ့တာကြောင့်ဖြစ်တယ်လို့အကြောင်းပြပါတယ်ပြစ်စစ်တားလိုအပ်ချက်ကိုနေအောင်ကြီးဆွင်လေယာနဲ့ဇပကွန်သုံးတန်းငွေလောင်စာအသုံးပြုပြီးလျှက်စစ်ထုတ်လုပ်ဖို့အကောင့်ထဲပေါနေတယ်လို့ပြီးခဲ့တဲ့ဩဂတ်စတ၈ရက်နေ့ကစစ်ကောင်စီခန့်ပြည်ထောင်စုအဆင့်ပုတ်ကိုရီနဲ့တွေ့ဆုံစဉ်ပြောဆိုထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။